မိုင်းပုံဟော၏နောက်ဆုံးဆော်ပွား14ဟော၏မဟာဒေဝီစက်ခီမာဝတီမယိုင်းစာပနောက်ကိုအော်စတြေးလျနိုင်ငံဆစ်ဒနီမြို့တွင်ယနေ့ဒီဇင်ဘာ29ရက်တွင်ပြုလုပ်ခဲ့ကြောင်းသိရပါသည်။မဟာဒေဝီစက်ခီမာဝတီမယိုင်းဟာအသက်84နှစ်အရွယ်ရှိပြီးဖြစ်ပြီးဒီဇင်ဘာ20ရက်ကနိုင်ရဆိုင်ခဲ့ခြင်းဖြစ်ပါသည်။နိုင်ရဆိုင်ခဲ့တဲ့မဟာဒေဝီစက်ခီမာဝတီမယိုင်းဟာတိုင်းတုံနှင့်အသီးပွားဆော်ပွားမိသားစုများကဆင်းသက်လာသူဖြစ်ပြီးမိုင်းပုံဟော၏နောက်ဆုံးဆော်ပွားဖြစ်သူဆက်စိန်ဟုံနှင့်1959ခုနှစ်တွင်လက်ဆက်ခဲ့သူဖြစ်ပါသည်။မိုင်းပုံဆော်ပွားဆက်ဆံထွန်းဤသားဖြစ်သူမိုင်းပုံစော်ပါဆက်စေးဟုံဟာ1962ခုနှစ်တွင်ဖမ်းဆီးထောင်ချခံရပြီးနောက်ပိုင်းတွင်ဩစတြေးလျနိုင်ငံသို့ပြောင်းရွှေ့နေထိုင်ခဲ့ခြင်းဖြစ်ပါသည်။